မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်ကဒီနေ့မှာတော့2024ခုနှစ်6လပိုင်းစက်တင်ဘာလအတွင်းမှာတနင်္လာသာသမီမိတ်ဆွေတွေရဲ့တလတာချောင်းရံဆောင်ရံနဲ့ကံကြမ္မာဟောစတန်းကိုဆရာကဟောကြားရုပ်ဖတ်ဖွင့်ပြပါခင်ဗျဥစ္စာဗြဟ္မာဘာမှမဟောမီတနင်္လာသာသမီမိတ်ဆွေတွေအားလုံး6လပိုင်းအတွင်းမှာအဆက်ဆက်အရရအောင်မြင်မှုတွေအလီလီပိုင်ဆိုင်ကြပါစေကျောင်းဆရာကဒီကနေ့မြတ်တာကိုထောက်ပြနာဆန္ဒပြုလိုက်ပါတယ်ခင်ဗျတနင်္လာသာသမီမိတ်ဆွေတို့ဒီရက်2024 6လပိုင်းအတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုမဖြစ်လို့သိတဲ့ကိစ္စလက်ရှိလုပ်နေတဲ့အလုပ်ကိစ္စသို့မဟုတ်လို့ရှိရင်မိမိမဖြစ်ခင်ကမလုပ်ခင်ကအနာဂတ်အတွက်ကြီးမားထားသောကိစ္စတစ်ခုကိုဖြစ်ရှင်နေတဲ့ဆန္ဒတွေအမှန်တမ်းပြင်းပြနေတာမျိုးလုပ်ငန်းနဲ့ပတ်သက်ဥပမာရာထူးတိုးခြင်းနဲ့စိတ်တွေဖြစ်နေတာမျိုးသို့မဟုတ်ရင်အလုပ်နဲ့ပတ်သက်လို့ရှိရင်အောင်မြင်ခြင်းနဲ့စိတ်မျိုးတွေလောနေတဲ့ကာလသို့မဟုတ်ရင်ကြိုတင်ပြီးတော့စိတ်ကူးရင်နေတဲ့ dream to come to ပေါ့အိမ်မက်တွေအမှန်တကယ်ဖြစ်လာစေဖို့အတွက်ရည်ရွယ်ပြီးတော့စိတ်ထဲမှာကြည်နူးမှုပြီးတီလေးတွေခံစားနေတော့ကာလစိတ်မျိုးတွေဖြစ်ပေါ်နေပါတယ်တို့ရတွင်တနင်္လာသာသမီမိတ်ဆွေတွေဟာဒီရဲ့6လပိုင်းအတွင်းမှာတော့မိတ်ဆွေတို့တတိထားအမှာကမိတ်ဆွေတို့ရဲ့ကံဟာအစမှာဘာလို့လို့အနှဲငယ်လေးသူများထက်ရုံးကံရတတ်တယ်ဆိုလိုတာကဗျာဒါကိုသူများပုံမှန်လုပ်နေကြဒါကိုသူများကလုပ်ရင်ချော့ချော့မှုတွေပြီးသွားရင်တော့ကိုကနည်းနည်းလေးတော့အတွန်ကလေးတက်လိုက်ရမှာစူးစမ်းရတတ်တယ်တို့ရတွင်အစမှာဘလောက်ပဲခက်ခဲစီကမှုအဆုံးသတ်မှာတော့ဘလောက်ပဲခက်ခဲစီကမှုရုံးကံမှုတွေဘလောက်ပဲအစမှာခက်ခဲခက်ခဲဘာကိုလှုပ်လို့အစာပိုင်းမှာအခက်အခဲလေးတွေကြုံရတော့ညာလဲအဆုံးသတ်မှာအောင်မြင်ခြင်းအဆင်ပြေခြင်းတွေသူများထက်ကိုအားတာပြီးတော့ရောက်တတ်တဲ့လဖြစ်တဲ့အတွက်ကြောင့်တနင်္လာသာသမီမိတ်ဆွေတွေဟာဒီလအတွင်းမှာဘာကိုလှုပ်လို့မိတ်ဆွေတို့တည်ထားဖို့လိုတာကလုပ်ငန်းတစ်ခုကိုစတင်လှုပ်လို့နောက်တစ်ခုကိုစတင်လှုပ်လို့ဘာကိုလှုပ်လို့အခက်အခဲအစမှာအကြက်အတဲလေးတွေပေါ်တတ်တဲ့အတွက်တော့ဖြင်းမြဲဖို့ဇွဲထည့်ဖို့လိုအပ်ကြောင်းဆရာကအထူးအကြံပေးပြောကြားလို့တယ်တနင်္လာသာသမီမိတ်ဆွေများဒီလအတွင်းမှာဂျမ်းမိုင်းနဲ့ပတ်သက်လာရင်အထူးသဖြင့်အသွေးသားနဲ့ပတ်သက်တာမျိုးလေးတွေအရည်ပြားနဲ့ပတ်သက်တာမျိုးလေးတွေဖြစ်ရတတ်ပါတယ်အထူးသဖြင့်အမျိုးသမီးတွေဆိုရင်အသွေးသားနဲ့ပတ်သက်တာမျိုးအသွေးနဲ့ပတ်သက်တာမျိုးအရည်ပြားနဲ့ပတ်သက်ပြီးရားရံတာမျိုးလေးတွေကိုတော့တတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဂျမ်းမိုင်းနဲ့ပတ်သက်ရင်အမျိုးသားများအနေနဲ့ဆိုရင်တော့သွားတဖုံးနဲ့ပတ်သက်တာတွေအရည်ပြားနဲ့ပတ်သက်တာတွေတော့တတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီလအတော်အတွင်းမှာတတိထားဆင်ခြင်ရမယ့်အချက်လေးတွေကိုဆရာဦးစွာပြောလိုက်မယ်မိတ်ဆွေတနင်္လာသာသမီများဒီလအတွင်းမှာဆိုရင်ကိုးလာပိုင်းအတွင်းမှာဆိုအထူးသဖြင့်ယင်ဆက်ပစ္စည်းနဲ့ပတ်သက်ပြီးတော့ခဏခဏပြတ်ရတာမျိုးလေးတွေကြုံရတတ်ပါတယ်ယင်ဆက်ပစ္စည်းမောင်းနေတဲ့အခါမှာတတိထားဆင်ခြင်ပြီးတော့ဂယူးဆိုင်ပါမလိုလားအဖယ်နဲ့အာယုံဆူဆိုင်မှုကောင်းမှုလိုအပ်ကြောင်းနဲ့ထိခိုက်ချနာမှုတွေမဖြစ်ရလေအောင်တတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်ထို့အတူပဲအရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်တဲ့အခါမှာလည်းထို့မျက်စိထဲမှာယင်ဆက်ပစ္စည်းနဲ့ပတ်သက်ပြီးမြင်တဲ့မြင်ကွင်းတွေအမင်္ဂလာဖြစ်စီတော့အကြောင်းအရာတွေတွေ့ရင်တော့အဲ့ဒီကိစ္စလုပ်ငန်းကိစ္စအရေးကြီးတဲ့ဘဝအတွက်အနာဂတ်အတွက်အရေးကြီးတဲ့ကိစ္စတွေမှာမပြောဆိုမလုပ်ဆောင်မင်းနဲ့နောက်တည့်ရမှာလာလုပ်ဆောင်ပေးဖို့လိုကြောင်းနဲ့သို့မဟုတ်ရင်လမ်းခရီးတစ်ခုရဲ့ကိုလုပ်ဆောင်ပေးဖို့မလိုအကြောင်းပြောလိုပါတယ်ထို့အတူမိတ်ဆွေတို့အရေးကြီးတဲ့ကိစ္စတွေကိုပြောဆိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်လမ်းကြုံနာရီဝင်လာတာမျိုးတွေအသွားပဲဖြစ်ဖြစ်အပြန်ပဲဖြစ်စေနာရီဝင်တာမျိုးလူနာဝင်မေးတာမျိုးဆေးရုံဝင်မေးတာမျိုးလေးတွေမလိုဘဲနဲ့အတတ်နိုင်ဆုံးဒါလေးတွေကိုမလုပ်ဆောင်ဘဲနဲ့ကိုယ့်ရဲ့လုပ်ငန်းကိစ္စအောင်မြင်ရတဲ့ကိစ္စအနာဂတ်ရည်မှန်းချက်အစရှိတဲ့ကိစ္စလေးတွေကိုတော့ဒီအနမိတ်တွေမတွဲစီဘဲနဲ့တည်တံ့နေမေးလုပ်ဆောင်ဖို့လိုအပ်ပါတယ်ဒါအပြင်စကားကြောင့်ဟိုစွန့်ရလို့ဘာနမိတ်ဆောင်တက်တယ်အတိတ်နမိတ်ဆောင်တဲ့အတွက်ကြောင့်မလို့ဘာကိုဖြစ်ဖြစ်မိုးလင်းတိုင်းမှာဖြစ်စီဘာကိုလှုပ်လို့အဲဟိုကိုကမင်္ဂလာဖြစ်စီသောစကားကောင်းသောစကားဒုက္ခဒုက္ခမင်္ဂလာဖြစ်စီတာပေါ့ဥပမာပေါ့မင်္ဂလာပါပဲပြောပြောဒီနေ့တော့ငါကံကောင်းလိုက်တာလို့ရည်စူးတဲ့ရည်အဲရည်မှန်းပြောဆိုတာမျိုးအတိတ်နမိတ်ဆောင်တာမျိုးမိမိရဲ့လုပ်ငန်းကိစ္စအောင်မရောက်ဘူးငါဒီနေ့တော့ကံကောင်းခြင်းတွေရရှိတော့မှာပဲဆိုပြီးတော့ခုံကိုပုတ်ပြီးတော့ပြောဆိုတာမျိုးလေးတွေစတိစကားအတိတ်နမိတ်ဆောင်လိုက်ရင်တရားနောက်စကားပါဆိုတဲ့အတိုင်းကံကောင်းခြင်းတွေဥပမာပေါ့ဆရာငယ်လို့ရွှေရှောပါစေဆရာလို့ရှောလာအဲဒီလိုမျိုးအတိတ်နမိတ်ဆောင်တဲ့စကားလေးတွေကိုပြောဆိုလို့ဒါကမိတ်ဆွေတို့ရဲ့ကံကိုအစိုးတွေကိုပြေပြောက်ပြီးတော့အကောင်းတွေကိုရောက်ရှိလာမယ့်နမိတ်မျိုးဖြစ်တော့လာဖြစ်ပါတယ်ဒါပြင်မိတ်ဆွေတို့ဒီလအတွင်းမှာယာဉ်လုပ်ငန်းကိန်းနဲ့ပတ်သက်ပြီးယာဉ်တိုးဖို့ယာဉ်တက်ဖို့ထက်လက်ရှိနေရာလုပ်ငန်းကနေမြဲအောင်သို့မဟုတ်ရင်လက်ရှိနေရာလုပ်ငန်းကနေတောင်မှဟိုအတိုက်အခိုက်တွေကင်းအောင်ကြိုးစားနေရတတ်တဲ့ကာလဖြစ်တဲ့အတွက်ယာဉ်လုပ်ငန်းကိန်းနဲ့ပတ်သက်ပြီးတိုးတက်မှုလေးတွေအားနည်းစေပါတယ်အနည်းသာထပ်ပြီးမတိုးရတာမျိုးလေးတွေတတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်ဒါအပြင်နိုင်ငံခြားကိစ္စခရီးသွားကိစ္စပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်တာတွေအထယ်အလိုက်ထိထိဖနှက်ဆိုရှယ်မီဒီယာနဲ့ပတ်သက်တာမျိုးတွေခရီးသွားကိစ္စလေးတွေကားဝယ်တာမျိုးယင်ဝယ်တာမျိုးဆက်ပစ္စည်းဝယ်တာမျိုးလေးတွေကိုဒီလထဲမှာအထူးကိစ္စိုက်ပါဖြစ်နိုင်ရင်ကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်တာမျိုးလေးတွေအားနည်းတာမျိုးငွေကုန်ကြေးကျများတာမျိုးလေးတွေကြုံရတတ်ပါတယ်ငွေကြေးကံနဲ့ပတ်သက်ရင်တော့ဆွမ်းနာလို့ပေါ့ယင်ဆက်ပစ္စည်းနဲ့ပတ်သက်ပြီးတော့
công giảm nhà là mưu mà thêm mà phải khi đó cái xã lý thì trong công giảm nhà là mưu lâu ngày nhà đúng là bắt đầu bị nguy chí công giảm nhà là mưu đi phía đất bà đấy lúc này thì mít ra gì mà thô đủ về nguy chí công là mưu nguy chí là bắt đầu bị đó mimi chết đủ bắt chồng phú giá bắt chồng phía xì mimi đủ xì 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 bộ ở đó xù bì nguy chí lý thì công giảm lý thì nhà là mưu mimi ye chết đủ dì ra chồng nè nè lý tây yào nè tây yào nè tù nè nguy chí lý thì mà mimi gặp bố bì đó à công cha mẹ ra đây đây rồi, à xem mình đại này bắt đây, mình chỉ tu mà chỉ tu đấy, gì ra mà chỉ tu đấy, ngồi lại cũng mà cháu đây mấy suy nghĩ cả rồi, đi lại rồi mà, sinh cái bộ anh này làm, đi vào, mình chỉ tu mà nhớ tới cái, à quên biểu hiện, đi ra đây ra rồi ra mà, tại vì mẹ bố mua bi đó, à xem bi làm mình ngồi công chỉ cha mẹ ra làm nhiều đấy, trong anh ta tao không nhớ, thôi được về, diễn sắp cái gì này bắt đây đây, cả máu này này cả cái sai ba, thôi được phong sinh cái ngồi ta mua chỉ để biết gì để biểu đạt mình tao khô khan nhà làm nhiều đấy, trong anh ta đây tôi chăm lo, biết gì biểu đạt ba đấy, tôi nghe là mình suy nghĩ, tao khô khô khan nhà làm nhiều đấy, tôi mà hỏi ngồi chỉ này bắt đây bi đó, à tham à, à tham à làm nhiều đấy, trong anh ta đây tôi chăm, ngồi chỉ rồi ta mua chỉ để sắp biết gì rồi, phong rồi, sinh cái rồi, sao chỉ để nhà đi đi, lâu rồi là sao đi đi bộ, phong này sẽ là à thà luôn nhà vào đấy, để cái lúc mấy suy luôn này, mà biểu gì luôn cũng suy nó, sáng ra đi mà biểu lên là à thà, nó mà biểu gì luôn cũng suy nó, à cha, mình biết luôn này, tại vì cha sinh như vậy, đi ra đi mà, tại nên là làm gì đi, ngồi chỉ này bắt đây, ngồi mà nhớ đó là chỉ để đó, cái sao đó cũng cũng lâu sau này, tôi với đồng sáng này về, mình mình này ngồi ha. Nguyên lý thoát lý cái đồ phiền này ta để ở trong một lúc ngồi chỉ cả mà nghe thế ở trong một mấy sự đó nên là ta mình bây giờ đi lại rồi mà ngồi chỉ này bắt đây là thế mà thà ra được cũng cũng yên đi lâu sau nào nhiều lâu gì à chỉ là quê gì à chỉ là đông gì à chỉ là vô à lâu lâu nó trong sai quy quy mình về này lâu sau lại bà mình mình này ngồi hà mà để ở đùn đi xuống đây đây mà để đại mình nó lùi lại lùi trên này cũng là mà để lấy mà để phiền ta để ở trong một lúc mấy sự đó nên là ta mình bây giờ ngồi chỉ này bắt đây xí ai mình này khai bất sản đâu này khai bất sản lý gì ngắn nên một chết để nó ngã chỉ bia là cái nó sẽ bị xây thế ra này biểu bị đó tông sòng biểu tông chỉ gì ba đa số như khana biểu bản nhà em bất sản này cô của chết bị nguy hiểm gì mà đó alo đó sẽ là bao nhiêu đó nhà người đại bà đấy đi ra đó rồi mà đa số mấy cái xã lý thì cháu nguy công chỉ cha mẹ nhà đại bà đấy khi đó cái xã lý thì cháu nguy công chỉ cha mẹ nhà đại bà đấy à chỉ cái xã lý thì cháu nguy công chỉ cha mẹ nhà đại bị nguy mà nhớ đó là chết bà đấy nhà lũ đồng ngang ngang này bắt đây nhà lũ đồ nhà lũ đất phố đang này rồi anh ấy xí đấy rồi, miêu lên đi làm miêu thà cô học lâu dài xí đào lâu quá, ở chỗ đó mình cô bạn lâu ngày này bắt đầu bị lâu sau rồi mấy suy nghĩ chế độ sau này lâu sau mà, mình đã xuống này bắt đầu bị tới u này đủ tới nhau này tới nhau, nó cũng cái xem mà bị quấy quá này tụi đi chế độ sau này lâu sau mà, à mua cái sao à mua cái sao phiền này tụi đi đi cả là đó rồi mà, cô gái u si u sau mình chế độ sau này lâu sau này, à ta chuyện có một chuyện này, giá sĩ vào đây này, giống cái là nó sang nhà cái sao lấy đi, à mua cái sao lấy đi, mua cái sao lấy đi, ôi xem mình này bắt đầu cái sao lấy đi, áp đa gì đấy, có một gì đấy, lâu ngày cái ngày này bắt đầu là lâu gì, là chế độ sau này lâu sau này, miêu cô bạn lâu cũng sao tiền lâu sau rồi mấy suy nghĩ chế giới gì sao tiền mà sát du lồng ngắn thì ở chỗ bây giờ sát đa cổ lồng ngắn thì ở chỗ bây giờ đấy sang si si sát sát biết gì này bắt đầu đấy sai biểu tình này bắt đầu đấy si sai sai lâu sau rồi đấy phun trên này mấy suy nghĩ ở chỗ bây giờ khác đi ra đó rồi mà nút bên nhà cái xà lì đi ở chỗ bây giờ đấy sai cái gì lồng ngắn đi cũng như là sát si sai sát si đấy lồng ngắn đi ở chỗ bây giờ đấy thôi bên sai biểu tình này sai nhà lồng ngắn đi ô ai xem mấy cái xà lì đi àm khang ô thế to sát si đấy lồng ngắn đi ở chỗ bây giờ đấy đó bên anh la bài gì à đấy anh la công việc gì đấy mình nhà sản phẩm mà là beauty salon phẩm mà là ở sao chỉ là lồng ngắn này, ở chỗ bị ăn đạp bị đó, tôi đã xí vào đấy. Đó là bên, mì đa số là nó cũng có xem mà bây giờ tôi thấy ông này thấy ông này đâu nào là một loại này, đi lá rồi mà mimi cô đang u gì u sao bị đó, xem bị ông như này sao bị đó, tôi đã ăn nguyên thủy ăn, giá trị ăn xoăn xoăn này đó là phải bị đấy cả. Mấy số đó nó cũng có, lần lần thay đổi nguyên chỉ để có biểu số đấy cả mà cô đang đau nào miêu tả. Mì đa số người ta u tiêu vậy, cô nhi cô giá trị bị đau nào miêu đi, ở chỗ bị vào đấy. Với cô anh đó, nhi cô mà nó mà đi nhà bên lấy sống xí ở làm miêu đi thì trông nhà đặc biệt đấy cả. Mấy suy nếu với cả suy miêu đa trên tôi mà học, à tiêm mấy suy xây làm à chỉ cái gì à, nay đã thiên mà có mấy anh mình cái là đã thiên đi đi cha ở đâu vào đấy, thua đã thiên đi đi cha bị già này đã bị ai nè, mấy suy vậy càng ha, tập phát của rồi số gì đủ làm phù về, thua đã thiên này đủ tập phát mà lên mimi đồ càng có mua đi, sát đi mua đi, bỏ qua đồ, nãy cái đồ béo này mua đi, à giá trị đã đồ lạp chế vào đấy, bây giờ anh này bắt đầu lại. Tiếng yêu đó là ở thâu cũng phải bị ác đạo bị đó, mình biết tâm nhau đủ đó, bây giờ rất khổ khổ. Bà má trong sai mình đi về, tiếng yêu lấy lại, nào cả mà, ý cha mu đi cũng có biết đâu, là phải bà đấy, không nhá. Đó là bây giờ mấy suy đồ đi cả là đó đấy mà. Này nhà cái gì đó cái sao passport visa luôn anh này bắt đầu bị nguy chí ở lên nhà lấy đi, trong anh ta để vào cháu. Cô gái lúc sau nào cả ác đạo cao mu bị đó tốt đã, này mà đấy, không nhá. Bây giờ anh này bắt đầu lại đó. In our inner bắt đầu, tôi nói đồ đi ăn đi ăn, xem mà bị mu đi cũng xem bị ăn, nào lên nhìn này ăn, sang ra bị đó.
ညညနိုင်နိုင်ဆောင်ရွက်ရင်ပြည်လဲပြီးတဲ့အခါငဘောကအဆွဲအသွဲပြန့်နေသူတွေဝေးကွာနေတော့အိမ်အောင်ရှင်များအဖို့မိတ်ဆွေများအနေနဲ့အတက်နိုင်ဆုံးဟောမိမိတို့ရဲ့အိမ်အောင်ဘက်နဲ့ပတ်သက်ပြီးတော့ကိုကိုတိုင်းမျက်မျက်နှာရှင်းဆိုင်ဖြည့်ရှင်းတာတဲ့ဝေးကွာနေတော့အိမ်အောင်ဘက်နဲ့ပတ်သက်လာရင်အထက်လူကြီးအကြီးအကဲနဲ့ပတ်သက်ပြီးတော့တို့မဟုတ်မိဘရောက်ခမအဆက်ရှိတာတွေရဲ့အကူအညီနဲ့ဆုံးဖြတ်မှုနဲ့နားလည်မှုရှိအောင်ပြည်လဲအောင်စွမ်းဆောင်တာဟာအကောင်းဆုံးဖြစ်ပါလိမ့်မယ်။သာသမီအကြီးဆုံးတွေစိတ်တော့ကပေးရတာမျိုးသာသမီနဲ့ပတ်သက်ပြီးတော့စိတ်မရှာရတာမျိုးငွေကုန်ကြေးကျများရတာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့ဒီချက်လေးတွေကိုသတိထားစင်ကြပေးဖို့လိုအပ်ပါတယ်။တပည့်လက်သားလူယုံမလွယ်ပါနဲ့အဲဆွမ်းနာလိုပဲပြဿနာအတိုက်ခိုက်လေးတွေအဲစရင်စရာလေးတွေငွေကြေးကိစ္စလေးတွေမှာတပည့်လက်သားလူယုံမလွယ်ဖို့လိုအပ်ပါတယ်။ဒါအပြင်မိတ်ဆွေတို့ရိုးရာအိမ်တွင်းနတ်ပဋ္ဌာန်းအဆရှိတဲ့အရာလေးတွေကိုဝါဝင်ဝါထွက်လက်ဖက်ဆက်တတ်တဲ့အကျင့်ကလေးတွေရှိလို့ရှိရင်မိမိအိမ်မှာဝါဝင်ဝါထွက်လက်ဖက်ဆက်တယ်လို့လက်ဖက်လေးကိုရိုးရာမိမိရဲ့မိဘရိုးရာဖဘရိုးရာလေးတွေကိုလက်ဖက်ဆက်ပါ။အကယ်၍မသိရင်ဆရာငယ်Facebook မှာဖြစ်ဖြစ် YouTube မှာဖြစ်ဖြစ်အဲရိုးရအိမ်တွင်လက်ဖက်ဆက်နေဆရာငယ်ဆိုပြီးရိုက်ချလိုက်ရင်ဆရာအင်ဂျင်အနေနဲ့ဆရာရုပ်ရှော်ရှော်လေးနဲ့အဲ့ဒီမှာပြောထားတဲ့အကြောင်းကိုလေ့လာပြီးတော့ဆက်ပါပတ်စံတစ်ချက်မှမပုံပါဘူးနှက်ကြော်ခေါ်ဆရာမလိုပါဘူးเนาะကောင်းပြီဆိုတော့မလုတ်တက်ရင်တော့ဘာမှမသိရင်မလုတ်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ကောင်းပြီဆိုတော့ဒီလာတာတော်တော်မှာမိတ်ဆွေတို့အနေနဲ့အဲတနင်္လာသားသမီးမိတ်ဆွေအမျိုးသားများအမျိုးသမီးကိစ္စလေးတွေအတတ်နိုင်ဆုံးကိုယူဆိုင်ပါအထူးသဖြင့်ရှေဆော့လက်ဆော့ရှိတဲ့ဆရာရဲ့မိတ်ဆွေညီကိုတနင်္လာသားသမီးမိတ်ဆွေများအဲရှုပ်သမားကြီးပေါ်တက်တဲ့ကာလဖြစ်တဲ့အတွက်အရှုပ်တွေကိုအတတ်နိုင်ဆုံးငြိမ်အောင်ကြိုးစားပါဆွမ်းဆောင်ပါထို့တူပဲအမျိုးသမီးအိမ်အောင်ပံများအနေနဲ့လင်ယောက်ျားနဲ့ပတ်သက်ပြီးငွေကြေးကိစ္စလေးတွေဟိုမပြောမဆိုပဲတိုင်ပင်ပြီးတော့မလုပ်တဲ့အခါအိမ်အောင်ကြီးမှတူးနဲ့တူတယောက်နဲ့တယောက်ဒီကိစ္စလေးပေါ်လာပြီးပြဿနာဖြစ်နားလည်မှုလွဲရတာမျိုးလေးတွေဖြစ်ရတတ်တဲ့အတွက်ကြောင့်လင်ယောက်ျားမသိအောင်လုပ်ထားတဲ့ငွေကြေးကိစ္စလေးတွေတခုခုကိစ္စဝါဝါလေးတွေကိုတော့တခါတည်းပြီးပြပြည်လေအောင်ဖြည့်ရှင်းတာကိုလိုအပ်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်အာမခံတာလည်းမကောင်းဘူးသူတစ်ပါးကိုလက်မထိုးပေးတာအာမခံပေးတာလည်းမကောင်းသလိုငွေကြေးနဲ့ပတ်သက်လာလို့ရှိရင်မိမိလက်ထဲမှာလည်းအတတ်နိုင်ဆုံးမမြဲပဲနဲ့တခုခုကိုလှုပ်ဆောင်တဲ့အခါမှာကိုယ့်အမိခံလှုပ်တာတစ်ဦးတစ်ယောက်ရဲ့အမိခံလှုပ်တာမျိုးအကျိုးပေးပါတယ်။ဘာလို့လို့အစင်မပြေခက်ခဲနေတဲ့တနင်္လာသားသမီးမိတ်ဆွေများမိတ်ဆွေတို့အစမှအောင်မြင်တိုးတက်မှုတွေအားနည်းတော့ညာအဆုံးသတ်မှအစီအပြေမှာပါ။တို့ရတွင်ဘာလို့လို့အခက်အခဲကြုံနေတဲ့မိတ်ဆွေများဝါတရာလေးနော်ဝါတရာလေးလူကမျိုးဇတိပေါ့နော်ဝါငါလုံးနဲ့တရာလေးလူပြီးတော့အခက်ခဲတွေချောမွေသွားရန်ကြီးရွယ်ချက်နဲ့မိမိရဲ့တနင်္လာနေ့မှာဝါတရာနဲ့ဝါတရာလေးလူပေါ့ဝါငါလုံးနဲ့နော်ကိုစားလုပ်ပြီးလည်းရပါတယ်အဆက်အသွယ်ပြတ်နေသူများကျမ်းမာရေးမကောင်းသူများလည်းဖို့တို့ညောင်ထောက်တယ်လို့ပဲပေါ့ဗျာနော်ဝါတရာလေးလူပေးဖို့လိုအပ်ကြောင်းထပ်လောင်းပြောလိုပါတယ်တနင်္လာသားသမီးမိတ်ဆွေများဒီလအတွင်းမှာငါးကနန်းသုံးကနန်းလေးကနန်းဟာအကျိုးပေးကံကောင်းစေပါတယ်အကျိုးပေးတဲ့အရာအနေနဲ့ဆိုလို့ရှိရင်တော့အနီရောင်မိုးပြရောင်အဝါရောင်တွေအကျိုးပေးပါတယ်ရွှေဝင်တတ်ပါတယ်ရွှေဝယ်တာမျိုးအကျိုးပေးပါတယ်နော်ဆက်ပစ္စည်းတွေအတက်တွေဝင်တတ်ပါတယ်သို့တော့ရင်မောင်းတွေကိုရောဘီဆိုက်စင်ကျင်ပေးပါအဲထို့အတူပဲမိတ်ဆွေတို့လုပ်ငန်းတွေအလုပ်ဆောင်တဲ့အခါညီကိုမောင်နှမဆက်တူလုပ်ငန်းတွေအကျိုးပေးပါတယ်ရွှေငွေလဝိလက်ဆရတနာစင်ကြောက်အကျိုးပေးပါတယ်ဒါအပြင်ငိုကသာသမီမရရှိသူများအဲညောင်မင်းကြီးကြီးတပင်မှာရှိတဲ့ရုပ်ကစုံနာမင်းကြီးမှာတားစုပိုင်ရင်သာသမီရရှိနိုင်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ခင်ဗျမိတ်ဆွေတို့ရဲ့တိုက်ဆက်ပဋ္ဌာန်းဆက်ဥစ္စာဆက်အစွဲဆက်ပါတဲ့မိတ်ဆွေများဒီလအတွင်းမှာအဲ၎င်းတို့မကြိုက်တာမျိုးပြုမိတာမျိုးလေးတွေရှိရင်အတတ်နိုင်ဆုံးဆင်ခြင်ပေးပါဥပမာကိုကမလုတ်ပေးနိုင်ပဲနဲ့ဒါကြီးအောင်မြင်ဒါဆိုပြီးတော့မိမိရဲ့ကိုစောင်းနဲ့သုံးဖို့တိုက်ဆွဲတိုက်ဆက်နတ်တွေကိုတိုင်တယ်ပြီးတော့ဂတိမပြတ်စေပါနဲ့ပေးပြီးသားကတိတွေရှိရင်တခြားပြန်စဉ်းစားပြီးလိုအပ်တာကိုလုပ်ပေးပါနတ်နဲ့နဂါမလဲစားကောင်းပါဘူးခင်ဗျတတိယဆင်ကျင်ရမယ်နေသားများအနေနဲ့ဆိုရင်တနင်္လာတနင်္လာရက်တွဲလုပ်တာအားနည်းစေတယ်လို့စနေသားသမီးများနဲ့တွဲဖက်လုပ်တာမျိုးတွေဟာကံရဲ့အားနည်းမှုကိုရရှိတတ်ပါတယ်မြောက်ဆူဆူရက်ကိုခီးမထွက်ပါနဲ့ကျန်းမာရေးညံ့တာမျိုးငွေကြေးခက်ခဲဖြစ်တာမျိုးအမင်္ဂလာတည်နေတွေဖြစ်ရတတ်ပါတယ်ထို့အတူအကျိုးပေးတဲ့နေသားအနေနဲ့ဆိုရင်တော့ကြာစာပရိသားသမီးတနင်္ဂနွေသားသမီးတွေနဲ့တွဲဖက်လုပ်တာဟာအကျိုးပေးပြီးတဲ့အခါအနောက်ဆူဆူရက်တို့အရှိမြောက်တောင်ရက်တို့ဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်စေပြီးအနောက်ဆူဆူရက်ဟာစန်းတီယာရက်ဖြစ်ပြီးတော့နော်အရှိမြောက်တောင်ရက်ဟာအဆဆရရလုံကြုံအေးချမ်းမှုကိုပေးစေတော့အရက်ဖြစ်ပါတယ်ထို့ပြင်မိတ်ဆွေတို့လားရဲ့နော်ဘာလို့လို့အဆနဲ့အဆုံးတက်လေးတွေမှာဆွမ်းနာလို့ပေါ့တတိယစင်ကျင်ရမယ့်အချက်လေးတွေတော့ရှိတယ်လို့ဘာလို့လို့အဆမှာခက်ခဲတတ်တာကိုလည်းတတိယစင်ကျင်ပေးပါလာတိုင်းမှာဒီရက်ဒီလာအတွင်းမှာဆိုရင်တော့26ရက်28ရက်နဲ့28ရက်3ရက်ကိုတော့အတက်နိုင်ဆုံးအရေးကြီးတဲ့ကိစ္စတွေလှုပ်ဆောင်တာမျိုးကိုတတိထားဆင်ကျင်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်တတိထားဆင်ကျင်ရမယ့်အကြောင်းကတော့အသားရောင်တို့ခဲရောင်တို့ငွေမင်ရောင်တို့ကိုတတိထားဆင်ကျင်ပေးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်ခင်ဗျမိတ်ဆွေတနင်္လာသားသမီးများအဆက်ဆက်ရရအစဉ်ပြီးအောင်မြင်တိုးတက်စေရန်
မိမိတို့ရဲ့အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြရင်အောင်မြင်စေရန်အတွက်ဆိုရင်မိမိအိမ်ကအိမ်ရဲ့တက္ကမမှာအမွေးနံတာဆွဖြန်းပြီးတော့အောင်မြင်စေဖို့အတွက်မေတ္တာပို့ပြီးသွားရင်အရေးကြီးတဲ့ကိစ္စတွေပြည့်ပြတ်အောင်မြင်စေမှာ